အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့ခင်မွန်ကြီးစေပါကရာတော်ပဲဖြစ်ပါတယ်ခင်ဗျာခင်မွန်ကြီးစေပါကရောနီကိုတောင်းထားတဲ့မိတ်ဆွေတို့အတွက်မြောက်ပေးနေကျွန်တော်မိတ်ဆွေတွေညီကောင်မတော်တွေခုနှစ်သားသမီးတွေအားလုံးအတွက်ကျွန်တော်ပြန်လည်မြောက်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်ကျွန်တော်မိတ်ဆွေတွေခုနှစ်သားသမီးတွေအားလုံးခင်မွန်ကြီးစေပါကိုကရောတင်ပါတယ်ကတော့လေကတော့ထိုက်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တွေဘောကတန်တရားတဆက်ဆက်ကကျွန်တော်တို့ပြင်မာစောကားမိတာတွေရှိခဲ့တဲ့ပုံကူတူပုံကူမြင့်ကြီးတွေကျေးဇူးရှင်ကြီးတွေကိုကျွန်တော်တို့ဒီခင်မကြီးဆေပါနဲ့ကတော့နီပဲဖြစ်ပါတယ်။ဒါကြောင့်မကျွန်တော်တို့ရဲ့ခင်မကြီးဆေပါကိုကတော့နီကိုကတော့ကြတဲ့မိတ်ဆွေတွေကနော်အစားအစာမရှာပါခြင်းရောက်ရရနိုင်လေးစားပူဇော်ခံရခြင်းရန်သူမျိုး၅ပါးနဲ့ကင်းဝင်းနိုင်ခြင်းလူကြီးလူခင်ပေါ်များခြင်းပြိသက်လည်းနဲ့တင့်နေစွာနေနိုင်ခြင်းကောင်းတဲ့ရင်ခုံကြော်စောခြင်းအချမ်းရံပေါ်များခြင်းစီပါဥစ္စာဖွံ့ဖြိုးတိုးတက်ခြင်းဘေးဒုက္ခကြုံတော်လည်းအကူအညီရရှိခြင်းတာကောင်းတမီကောင်းရရှိခြင်းဆိုတဲ့အကျိုးကျေးဇူးတွေကိုခံစားနေမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်မိတ်ဆွေတွေခင်မွန်ကြီးဆေပါကိုနေ့စဉ်ရုပ်ပွဲပေါ်များပူဇော်တင့်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပေါ်များမယ်ခင်မွန်ကြီးဆေပါဖျက်ကတော့နေရတော့ကျွန်တော်တို့တွေပေါ့နော်အဗုဒ္ဓပိစကဗုဒ္ဓအရဟံအဂတဝကမန္တပိတုကုရုတကဓမ္မတေတကသဒါယကအိမေတေသမဟာကုနေအံဝရမိတပ္ပရာကျွန်တော်တို့အဘွားကာရတော့မရွတ်လေရပါတယ်ပေါ့နော်ကျွန်တော်တို့အောက်ကမြန်မာလိုပြန်မဲရွတ်လေရပါတယ်နော်ဖျားရီဇော်သည်တန်တရားအစမှစာရွေယနေ့တိုင်အောင်ကုံတော်ကြီးဂုံကြီးစုကြီးမကြကုံတော်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးတို့ပေါ်၌၎င်းဂုံကြီးစုကြီးမကြကုံတော်ပိစကဗုဒ္ဓအရှင်ကိုရိုမြတ်ကြီးပေါ်၌၎င်းဂုံကြီးစုကြီးမကြကုံတော်အဂတဝကမဟာတဝကယဟန္တာရှင်မြတ်ကြီးတို့ပေါ်၌၎င်းဂုံကြီးစုကြီးမကြကုံတော်ယဟန္တာရှင်မြတ်ကြီးတို့ပေါ်၌၎င်းဂုံကြီးစုကြီးမကြကုံတော်မိခင်တို့ပေါ်၌၎င်းဂုံကြီးစုကြီးမကြကုံတော်ဖခင်တို့ပေါ်၌၎င်းကောင်းကြီးသူကြီးမကြကုန်သောလိမ္မာဇင်ယအကျိုးကြောင့်ပြ၍ဆုံးမတတ်သောဆရာသမားတို့ပေါ်၌၎င်းကောင်းကြီးသူကြီးမကြကုန်သောသီလကုန်သမာဓိကုန်ပညာကုန်တို့ကိုစီပူဖြည့်ကြည့်လျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယပုဂ္ဂိုလ်တို့ပေါ်၌၎င်းကောင်းကြီးသူကြီးမကြကုန်သောတရားဓမ္မတို့ကိုဟောပြောပြသောဆုံးမတတ်သောဆရာသမားတို့၏ပေါ်၌၎င်းသမင်းတလုံးရေတမှုစသည်ပြီးပေကံချင်းမြင်ထောက်ပံ့မှုသောကျေးဇူးရှင်ပုဂ္ဂိုလ်တို့ပေါ်၌၎င်းကာယကံဝစီကံမနောကံကံသုံးပါးတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုပြည့်တို့ကိုပျောက်ပါစေကြောင်းအကျိုးငါယောသည်မြတ်နုလွတ်ဆုံးမှုရှိခိုးတော်ပါ၏ရှင်မြတ်ဤသို့ရှိခိုးပုဇော်ဖုံးမြမန်လျှောက်ကြရသောကောင်းမွန်စင်တော်တို့သည်ကောင်းတော်တို့ကြောင့်အလုံးစုံသောဘေးရန်တရားပေါင်းတို့မှကင်းဝေးပြီးလေမြတ်စွာဘုရားဟောကြားမူသောတစ္ဆာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နှင်သောကိုဖြစ်ရပါစေသောအရှင်ဘုရားလောကီမင်္ဂလာဖျော်ဖြာတို့သည်လည်းစိတ်ကြံနိုင်တောင့်တလိုက်လွယ်လူလေကူစွာပြည့်စုံ၍စိတ်နှလုံးအေးချမ်းရပါစေသောအရှင်ဘုရားဆိုတဲ့ကျွန်တော်တို့ဖျားရှိခိုးကတာလေးပဲဖြစ်ပါတယ်အစဖျားရှိခိုးကတာခင်မွန်ကြီးစေပါကိုနေစဉ်ပူဇော်တဲ့မိတ်ဆွေတွေအစာအိမ်စာမရှာပါခြင်းရောက်ရလိုက်နဲ့ရောက်ရနိုင်လေးစားပူဇော်ခံရခြင်းရန်သူမျိုး၅ဝန်းနဲ့ကင်းဝင်းနိုင်ခြင်းလူကြီးလူခင်ပေါ်များခြင်းပရိသတ်လေး၌တင့်နေစွာနေနိုင်ခြင်းကောင်းတဲ့င်းကုံကြော်စောခြင်းအချမ်းရံပေါ်များခြင်းစီပါဥစ္စာဖွံ့ဖြိုးတိုးတက်ခြင်းဘေးဒုက္ခကြုံတော်လည်းအကူအညီရရှိခြင်းတာကောင်တမီကောင်ရရှိနိုင်ခြင်းဆိုတဲ့အကျိုးကျေးဇူးတွေခံစားမှာဖြစ်ပါလေခင်ဗျာဟုတ်ကဲ့တောင်းထားတဲ့မိတ်ဆွေလည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေညီကောင်မတော်မာရီခုနှစ်သားသမီးအားလုံးလည်းအဆင်ပြေကြပါစေခင်ဗျာကြည်ရှုနာစင်ပေးတဲ့မိတ်ဆွေအားလုံးထူးပဲကျေးဇူးတင်ပါတယ်မိတ်ဆွေတို့ရုပ်ွက်ပွားများလို့သောဂါရမန္တန်ရှင်ကျွန်တော်ခွန်မမရေးခဲ့မိခဲ့တောင်းခဲ့ပါကျွန်တော်ချက်ချင်းပြန်လည်းတက်ဆက်ပေးပါရခင်ဗျာမိတ်ဆွေအားလုံးပဲပြင်းနေကြည့်ကြပါသည်စိတ်ချမ်းသာကိုကြမ်းမှရှိကြပါသည်သာသနာ့အကျိုးတည်ဖို့နိုင်ကြပါသည်လှူဒါန်းနိုင်ကြပါသည်ခမညာ